ဒီမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌအနေနဲ့အဖွဲ့ချုပ်ဝင်များကိုစကားပြောခွင့်ရတာဟာနေ့နေ့ကြော်ကာလအတွင်းမှာပထမဆုံးအကြိမ်ဖြစ်ပါတယ်အဲ့တော့အခုပြောရမယ့်ကိစ္စကလည်းအင်တာမအရေးကြီးပါတယ်ကျမတို့ရဲ့လာမယ့်ရွေးကောက်ပွဲအတွက်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်ရွေးချယ်ရေးနဲ့ပတ်သက်ပါတယ်ရွေးချယ်လို့ပြည်စည်းပါပြီကျမတို့ရွေးချယ်ဖို့ရွေး
မျိုးနယ်တွေနဲ့ပြည်တိုင်းဆင့်နေရတယ်သဘောမတူတာတွေရှိတယ်ဒီတော့ကျမတို့ကနေပြီးတော့ဘ호ဟိုအနေနဲ့ညှိပေးရပါတယ်ကျမတို့ဒီလိုကိုယ်စားလှယ်တွေကိုရွေးချယ်တဲ့ညမှာဘာဝအဓိကထားလဲဆိုတော့တစ္ဆာရှိမှုနဲ့အတွေ့အကြုံရှိမှုကိုအဓိကထားပါတယ်ဒါကျမတို့အဖွဲ့ချုပ်ကတမိုင်းအရကျမတို့အဖွဲ့ချုပ်ကအတွေ့အကြုံတွေအရဒီဟာအရေးကြီးတယ်ဆိုတော့သူတို့ကျမတို့သိချာချာသိရလို့ပါ ဥပမာဆိုလို့ရှိရင်ကျမတို့ရဲ့ဘ호လုံးဖုံးဆောင်ဖွဲ့ထဲမှာဖွဲ့ဝင်20ရှိပါတယ်ဒီဖွဲ့ဝင်20ထဲမှာ59ဦးဟာ1996ကိုယ်စက်ရွေးကောက်ပွဲတုန်းကလည်းဝင်ခဲ့ပူးပါတယ်အနိုင်လည်းရခဲ့ပူးပါတယ်ဒီတော့ကျမတို့ဟာရွေးကောက်ပွဲနဲ့ပတ်သက်လို့အတွေ့အကြုံတွေရှိခဲ့တယ်ဒါပေမဲ့ကျမတို့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အတွေ့အကြုံတွေကဘာထူးခြားမှုရှိလဲဆိုတော့အမြဲပဲခက်ခဲ
င်ယူတယ်အခွင့်အရေးကတော့85ရာခိုင်နှုန်းပဲရှိပါတယ်ဒီလိုတာဝန်ယူမှုတရားရာခိုင်နှုန်းအခွင့်အရေး85ရာခိုင်နှုန်းနဲ့ကျမတို့အောင်မြင်အောင်လုပ်ဖို့ကြိုးစားတယ်ဆိုတော့ဘာအတွက်လဲဆိုတော့အဖွဲ့ချုပ်ကိုထူထောင်ခဲ့တဲ့အဓိကရည်ရွယ်ချက်တက်ပါပဲဒီရည်ရွယ်ချက်ဟာမြန်မာနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးဖြစ်သွားဖို့ပြည်သူတွေရဲ့အခွင့်အရေးတွေရောပြည်သူတွေရဲ့တာဝန်တွေရောခိုင်ခိုင်မာမာရှိနိုင်အောင်လို့ဆိုပြီးတော့ကျမတို့ဒါကိုရည်ရွယ်ပါတယ်ဒါကြောင့်မလို့တစ္ဆာရှိမှုဆိုတော့ပထမအဦးဆုံးကျမတို့ရဲ့ယုံကြည်ချက်ပေါ်မှာတစ္ဆာရှိဖို့ဟာအင်မတန်အရေးကြီးပါတယ်ဒီကျမတို့အဖွဲ့ချုပ်ရဲ့ကိုယ်စားလှယ်တွေကိုရွေးတဲ့အခါမှာဒါဝတိကထားပါတယ်ကိုယ်စားလှယ်ဟောင်းတွေရောကိုယ်စားလှယ်အသိအတွက်လျှောက်သူတွေရောအများကြီးပါပဲအားလုံးကိုလည်းကျမကျေးဇူးတင်တယ်လို့ဒီနေရာမှာပြောပြစီအဖွဲ့ချုပ်ရဲ့ကိုယ်စားလှယ်တယောက်အနေနဲ့အဝင်ပြီးတော့ရွေးခန့်ကျင်တယ်ဆိုတဲ့ရည်ရွယ်ချက်ဟာဘာပေါ်မှာအခြေခံလဲဆိုတော့အဖွဲ့ချုပ်ပေါ်မှာယုံကြည်မှုအတိုင်းတာတစ်ခုရှိတယ်ဆိုတာကိုတော့ပြတာပါပဲဒါကြောင့်မလို့အဖွဲ့ချုပ်ရဲ့ကိုယ်စားလှယ်ဖြစ်နေဝင်ပြီးတော့ရွေးခန့်ကျင်တာပါဒီထဲမှာသွေးသစ်တွေလည်းပါပါတယ်လူဟောင်းတွေလည်းပါပါဒီနေ့နှစ်ခုကိုကျမတို့အမြဲပဲဆင်ကျင်ရပါတယ်ဆိုတော့ကျမတို့ပြောသွားတဲ့အတိုင်းပဲတစ္ဆာရှိမှုနဲ့အတွေ့အကြုံကိုကျမတို့ဘာလို့အလေးထားရလဲဆိုတော့အဖွဲ့ချုပ်ကဖြတ်တန်းလာတဲ့လမ်းဟာအင်တာမကျမှလည်းရှည်လဲရှည်ပါတယ်ဒီလမ်းဆုံးနဲ့မရောက်သေးပါဘူးဒီကျမ်းတော်မှုကလည်းမပြီးဆုံးသေးပါဘူးဒါကြောင့်မလို့ကျမတို့ကနေပြီးတော့ခန္ဓာရဲ့ရှိမှုနဲ့တစ္ဆာခိုင်မြဲမှုကိုအင်တာမအလေးထားပါတယ်2015ရွေးကောက်ပွဲတုန်းကဆိုလို့ရှိရင်ကျမတို့ရဲ့ကိုယ်စားလှယ်တွေအဖြစ်ရွေးခဲ့တဲ့ပုဂ္ဂိုလ်များကခံဝင်ချက်ထိုးရပါတယ်ခံဝင်ချက်မှာဆိုလို့ရှိရင်အဖွဲ့ချုပ်ရဲ့ဦးဆောင်မှုကိုလိုက်နာဖို့အဖွဲ့ချုပ်ရဲ့မူဝါဒသဘောတရားတွေတော့ဆောင်ရွက်ဖို့အစသဖြင့်ဒီလိုခံဝင်ချက်ထိုးခဲ့ရပါတယ်သို့တော်လည်းအဲ့ဒီထဲမှာတချို့ဟာခံဝင်ချက်အရာမလုပ်ဆောင်ခဲ့တဲ့လူတွေလည်းရှိပါတယ်ဒါကိုလည်းကျမတို့ဒါတိတ်ပြီးထူးဆန်းနေလို့တော့မထင်ပါဘူးဒါပေမဲ့အင်တာမနေခဲ့ပါတယ်ကျမတို့ထောင်ကျော်သောကိုယ်စားလှယ်များတိုင်းပြည်လုံးပေါ့နော်ဟိုပြည်ထောင်စုအဆင့်ရောတိုင်းဒီနေ့အစီအောင်အားလုံးနဲ့မှမှလက်တဆုပ်စာလောက်ကပဲကျမတို့နဲ့လမ်းခွဲသွားတာရှိပါတယ်ဒီတော့ကျမတို့ရွေးချယ်ခဲ့တာ2015ခုနှစ်ကရွေးချယ်ခဲ့တာရေဘူးအဖြစ်ပြောရင်မှန်ကန်တယ်လို့ပဲကျမတို့ပြောရမှာအားလုံးတော့မမှန်နိုင်ပါဘူးဒါတော့ကျမတို့ဒါလက်ခံပါတယ်အားလုံးကိုကျမတို့ကျေနပ်အောင်လည်းမလုပ်ပေးနိုင်ပါဘူးကိုယ်လူသူတို့တော့ရှိတာပေါ့အရေးကြီးတာဘာလဲဆိုတော့ဒီလိုရွေးချယ်မှုတွေလုပ်တဲ့အခါကျတော့ကျမတို့ရွေးချယ်လိုက်တဲ့ပုံကိုယ်ကြီးအကြောင်းနဲ့ကျမတို့အများကြီးသိရတယ်ရွေးချယ်မခံရတဲ့ပုံကိုယ်တွေအကြောင်းလည်းသိရတယ်ဒီလိုဝင်ပြီးတော့ရွေးချယ်ခန္ဓာဟာဘယ်လိုရည်ရွယ်ချက်နဲ့ရွေးချယ်ခန္ဓာလဲဆိုတာလည်းအင်တာမပေါ်လွင်လာပါတယ်ဒီဟာဟာကျမတို့ပြည်သူတွေအတွက်လည်းတန်ဖိုးရှိလိုက်မယ်လို့ကျမတို့ထင်ပါတယ်ပြည်သူတွေအနေနဲ့ဩဘယ်သူတွေကဘယ်လိုအကြောင်းအကျောင်းနဲ့ဝင်ပြီးတော့အရွေးခံကျင်တာလဲဆိုတာပို့ပြီးတော့သိကြမှာဖြစ်ပါတယ်ကျမတို့ကနေပြီးတော့အတွေ့အကြုံနဲ့ပတ်သက်လို့ပြောလို့ရှိရင်အတွေ့အကြုံအမျိုးမျိုးကိုစဉ်းစားရပါတယ်ပါတီအတွေ့အကြုံပါတီအတွေ့အကြုံဆိုတော့ကျမတို့ကပါတီအနေနဲ့ရပ်တည်ခဲ့တာဟာနှစ်30ကျော်ပါပြီစောစောပြောသူလိုပဲခက်ခက်ခဲခဲနဲ့ရပ်တည်ခဲ့ရပါတယ်နောက်တစ်ခုကဘာအတွေ့အကြုံလဲဆိုတော့လွှတ်တော်အတွေ့အကြုံ1990ရေခုပေါ်မှာလုံလာတာကျမတို့နိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအပြတ်အသတ်နိုင်ရတယ်ဆိုပေမဲ့လွှတ်တော်လည်းမခေါ်ခဲ့ရပါဘူးကျတော့လွှတ်တော်အတွေ့အကြုံဆိုတာလေအဲ့ဒီတုန်းကမရခဲ့ပါဘူး2010မှာ
ကျမတို့ဂျာပြရွေးကောက်ပွဲမှာဝင်ပြီးတော့ရွေးခံပြီးတဲ့အခါကျတော့ကျမတို့၄၀ကျော်သောဖွဲ့ချုပ်ကိုယ်စားလှယ်များဟာလွတ်တော်အတွေ့အကြုံရခဲ့ပါတယ်။ဒါဟာပထမဆုံးကျမတို့ဖွဲ့ချုပ်ဝင်တဲ့လွတ်တော်အတွေ့အကြုံလို့ပြောလို့ရပါတယ်။နောက်2005ပိုင်းမှာတော့ပို့ပြီးတော့ကျမတို့လွတ်တော်အတွေ့အကြုံရတဲ့ကိုယ်စားလှယ်များလာပါတယ်။ဒီတုံးကုစလုံးကိုကျမတို့ထည့်ပြီးစဉ်းစားရပါတယ်။ ပါတီအတွေ့အကြုံဆိုတာကတော့ဒီနိုင်ငံရေးပါတီတစ်ခုဒီမိုကရေစီစနစ်ဒီတန်းခိုင်မြဲဖို့ဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်နိုင်ငံရေးပါတီတစ်ခုဟာခိုင်ခိုင်မြဲမြဲနဲ့မှန်ကန်တဲ့ဘူဝါဒတွေအပေါ်မှာယက်တင်နိုင်မှုအင်တာမှာအရေးကြီးပါတယ်။ဒါမှကျမတို့ရဲ့ဒီမိုကရေစီစနစ်ဟာအဆင့်ရှိနိုင်မယ်၊သိခါရှိနိုင်မယ်၊ရေရှည်အတွက်အောင်မြင်မှုရနိုင်မှာ။ကျမတို့အမြဲပဲပြောပါတယ
ဒီလိုတောင်းဝင်မှုတရားရခိုင်နှုန်းမှာရှိပါတယ်ကျမတို့2003နှစ်တုန်းကဆိုလို့ရှိရင်အတိုက်ခံအနေနဲ့လွတ်တော်တွင်မှာယက်တည်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီကလေးကျမတို့မူဝါဒချခဲ့ပါတယ်အတိုက်ခံဆိုတာတိုင်းတိုင်းမတိုင်းခံဆိုတဲ့သဘောမျိုးမဟုတ်ပါဘူးတကယ်တော့ဒီအသုံးနှုန်းကိုလည်းကျမသိတော့ကြိုက်တာမဟုတ်ဘူးဒါပေမဲ့ဒါတော့တုံးနေကြအသုံးနှုန်းလုံးလို့ဒါကျမတို့လက်ခံထားတာပါဒါကျမ
ောင်းဆောင်ရမယ်ဒီမှာတို့ကအတိုက်ခံမှုလို့တစ်ချိန်လုံးတိုက်နေရမယ်တစ်ချိန်လုံးဆန့်ကျင်နေရမယ်တစ်ချိန်လုံးဒါပြဿနာရှာနေရမယ်ဆိုတဲ့အမြင်ကျမတို့မှာလုံးဝမရှိပါဘူးဒါပေမဲ့ကျမတို့မူဝါဒအရာကျမတို့ရဲ့ယုံကြည်ချက်အရာကျမတို့ရဲ့မျှော်လင့်ချက်တွေအရာပြည်သူလူထုရဲ့မျှော်လင့်ချက်တွေအရာကျမတို့ဟာနေပြီးတော့ဝေဖန်ရမယ်ကန့်ကွက်ရမယ်ဆိုလို့ရှိရင်ကျမတို့ဝေဖန်ခဲ့တယ်ကန့်ကွက်ခဲ့တယ်ကျမတို့ရဲ့ယုံကြည်ချက်ဘက်ကနေပြီးတော့မမမမရပ်တည်ခဲ့ပါတယ်ဒါကျမတို့ရဲ့အတိုက်ခံတွေ့ကြုံပေါ့2015ရွေးကောက်ပွဲပြီးတဲ့အခါကျတော့ကျမတို့ကနေပြီးတော့လွတ်တော်ထဲမှာအများဆုံးနေရာရထားတဲ့ပါတီဖြစ်ခဲ့ပါတယ်ဒါပေမဲ့လည်းကျမတို့အများပဲပြောပါတယ်အများဆုံးနေရာရထားတဲ့ပါတီလူများစုနေရာရထားလို့ကိုကအားကြီးလို့ကိုသိခါကိုဆောင်ကြည့်ရမယ်သဘောထားကြည့်ရမယ်အိန္ဒိယရနဲ့နေရလေလေတိလက်မောင်းတန်းပြီးတော့ငါတို့ဟေ့ဆိုတဲ့ဒါမျိုးတွေလေကျမတို့ဘယ်တော့မှအာမပေးခဲ့ပါဘူးအလုံးနဲ့တတ်နိုင်ပေမယ့်ပူပေါင်းဆောင်ရမယ်ဆိုတဲ့လမ်းစဉ်ကိုကျမတို့ရှောက်ခဲ့ပါတယ်ဒါဟာကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့1988ခုနှစ်ကကင်ဆွဲခဲ့တဲ့အမျိုးသားရင်ကြားစစ်ရေးဆိုတဲ့မူဝါဒပေါ်မှာခြေထားတာဖြစ်ပါတယ်ကျမတို့နိုင်ငံဟာလူ့လိုက်ရေးရပြည်စဉ်ကာလကြွေးရပြည်ရင်းစစ်ငြိမ်းသွားတယ်ဆိုတဲ့အချိန်တစ်ခါမှမရှိခဲ့ပါဘူးนี่ตะမျိုးเนี่ยหมอตะမျိုးเนี่ยอีดิสเซมีเดียลองแก่နေอ่ะပဲအဲ့ဒါကြောင့်မလို့ဒီမတို့နိုင်ငံအတွက်ငင်းချမ်းရေးဟာဥတ္တမအရေးကြီးပါတယ်ငင်းချမ်းရေးဟာဘယ်အဆလဲဆိုတော့လူများရဲ့စိတ်အတွင်းဟာစပါတယ်စိတ်ထဲကငင်းချမ်းခြင်းမှဒီမတို့နိုင်ငံဟာငင်းချမ်းနိုင်မှာပါစိတ်ထဲကနေပြီးတော့ကိုယ်နဲ့မတူတဲ့သဘောထားတွေကိုလည်းလေးလေးစားစားနားထောင်ပြီးတော့ဆင်ခြင်ပြီးတော့လက်ခံတင်တာကိုလက်ခံနိုင်တဲ့အရေးချင်းရှိမှဒီမတို့ငင်းချမ်းရေးကိုရနိုင်မှာပါဒါကြောင့်မလို့ကျမတို့အနေနဲ့ဒီအမျိုးသားရင်ကြားစစ်ရေးဟာနိုင်ငံအတွက်အဓိကလိုအပ်တဲ့ကိစ္စအရာတစ်ခုဖြစ်တယ်ဆိုပြီးတော့ယူဆခဲ့တာဖြစ်ပါတယ်။နောက်တစ်ခုကကျမတို့ဟာအကြမ်းမဖက်တဲ့မူဝါဒအကြမ်းမဖက်တဲ့မူဝါဒဆိုတာတချို့တွေကအပြောင်းလဲတစ်ခုလိုချင်အထူးသဖြင့်တော်လှန်ရေးကာလမှာမြင်များဆန်းဆန်းအောင်မြင်ခြင်းလို့ရှိရင်အကြမ်းဖက်တဲ့ရင်လည်းဖက်ရမယ်ဆိုပြီးတော့ယူဆသူတွေလည်းရှိပါတယ်။ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဒီယူဆကိုယ်လက်မခံမင်းနဲ့အကြမ်းဖက်တဲ့နည်းနဲ့ကိုလိုချင်တဲ့ပန်းတိုင်ကိုရောက်အောင်သွားမယ်ဆိုပြီးတော့ကျမတို့ဆုံးဖြတ်ခဲ့ပါလေအဲ့ဒီအတိုင်းပဲကျမတို့ဆောင်ရွက်ခဲ့ပါတယ်ဒါကြောင့်ကျမတို့ပါတီရဲ့အခြေခံမူဝါဒဟာအကြမ်းဖက်ရေးအမျိုးသားရင်ကြားစစ်ရေးရအောင်ဆောင်ရွက်ရေးအဲ့ဒီဟာအတွေ့တရားဥပဒေစိုးမိုးရေးနောက်ကျမတို့ဒီလိုမူဝါဒတွေနဲ့ကင်ဆယ်ပြီးလွတ်ခဲ့တဲ့နေရာမှာဘယ်လောက်ကျမတို့အပေါ်မှာတစ္ဆာဆောင်ခဲ့လေကျမတို့အဖွဲ့ချုပ်ခဲ့မူဝါဒတွေပေါ်မှာတစ္ဆာဆောင်ခဲ့လေဆိုတာကျမတို့ကြည့်ပါတယ်ပြီးတော့အခုကျမတို့2015ကနေစပြီးတော့အစိုးရတာဝန်လည်းယူရတယ်လွတ်တော်တာဝန်လည်းယူရတယ်ဒီတာဝန်တစ်ခုစလုံးယူထားတဲ့အခြေအနေမှာဆိုလို့ရှိရင်ဝေဖန်စရာတွေလည်းများပါတယ်ကျမတို့သင်ယူစရာတွေလည်းများပါတယ်သင်ယူစရာဆိုတော့တသက်ပါပဲဘယ်တော့မှသင်ယူလို့ပြီးမှာမဟုတ်ပါဘူးကျမတို့အခုဘယ်နှခါပဲတာဝန်ထမ်းဆောင်သင်ယူစရာတွေကတော့ရှိနေမှာပဲ
ဝိပန်းစရာလက်ရှိမှာပဲဒီမှာတို့ကဝိပန်နေဆိုတာဟာအပြုသဘောနဲ့ဝိပန်နာနဲ့အဖြစ်သဘောနဲ့ဝိပန်နာဆိုတော့အလုံးအနိပြီးတော့ခွဲခြားပြီးတော့မြင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ပြုသဘောနဲ့ဝိပန်နာဆိုတာတော့အဓိကအဖြစ်တော့နိုင်ငံပေါ်မှာစေနာထားပြီးတော့ဝိပန်နာနိုင်ငံကိုဥဆောင်တဲ့အစိုးရတကူလမ်းမမှားတော့အောင်လို့ပြည်သူလူထုတွေမထိခိုက်စေအောင်လို့ဝိပန်နာမျိုးဆိုလို့ရှိရင်ဒါကျမတ
ဒီလိုလုပ်ရင်တော့တော်တော်ခံရမှာပြည့်ဆိုတော့ကျမတို့နားလည်ပြီးသားပါ။ဒီချင်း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 နဲ့ဒီကိစ္စတွေကိုကျမတို့ရင်ဆိုင်ပါတယ်။ပြီးတော့ကျမတို့အစိုးရအနေနဲ့ဆောင်ရွက်ခဲ့တာဒီလွတ်တော်အတွင်းမှာဆောင်ရွက်ခဲ့တာဒီအားလုံးကိုကြည့်ပြီးတော့မှကျမတို့အခုကိုယ်စားလှယ်ရွေးချယ်ပွဲမှာဘယ်သူတွေကိုရွေးချယ်မလဲဆိုတာဆုံးဖြတ်ပါတယ်။တစ္ဆာရှိမှုအင်တာအရေးကြီးပါတယ်။ကျမတို့ရ
ချမှတ်တယ်လို့တော့ဖြစ်ပါတယ်နိုင်ငံအတွက်အင်တာမအရေးကြီးတဲ့ဆုံးဖြတ်ချက်များကိုချမှတ်တယ်လို့တော့ဖြစ်ပါတယ်ဒီဒါကြောင့်မလို့ကျမတို့ဟာတစ္ဆာရှိရှိနဲ့ကျမတို့အဖွဲ့ချုပ်ရဲ့မူဝါဒတွေကျမတို့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုအတွက်လိုလားချက်တွေကိုထောက်ပံ့သွားမယ်ကျမတို့နဲ့အတူလမ်းလျှောက်သွားမယ်ဆိုတဲ့ပုံကိုယ်တွေကိုအထူးအလေးပေးပါတယ်နောက်ပြီးတော့လေလွတ်တော်အတွင်းမှ
ဒီဟာတွေအတွက်လဲကျွန်တော်တို့ထည့်အတွက်ပါတယ်ဒါကြောင့်မလို့လွတ်တော်တစ်ခုထဲမှာဆိုလို့ရှိရင်လူသစ်တွေလူဟောင်းတွေညံ့ညံ့တာတာရှိတာဟာအကောင်းဆုံးပါပဲညံ့ညံ့တာတာဆိုတာ50 50ပြောတာမဟုတ်ပါဘူးကျမတို့အနေနဲ့အခုရွေးချယ်လိုက်တဲ့အခါမှာလူသစ်တွေကအနည်းစုပါပဲဒါတချို့ကလဲဂျင်းနှချင်မှာဂျင်းနှဖန်ပါတယ်ဒါမင်းကျမတို့ကနေပြီးတော့သွေးသစ်တွေကိုကျမတို့ဖိတ်ခေါ်ရဲဆိုတာဟာချင်းချ
ကျမတို့เนี่ยတူတူဘူပေါင်းဆောင်ရွက်နိုင်မလဲဆိုတာလေစင်ကြရပါတယ်ဒါမှစင်ကြလို့မဖြစ်ပါဘူးပါတီတစ်ခုဆိုတာအလုပ်လုပ်တဲ့အခါမှာဆိုလို့ရှိရင်ညီညီညွတ်ညွတ်လုပ်ဖို့ဟာအင်တာအရေးကြီးပါတယ်တရားပြဘောက်လုပ်လို့မရပါဘူးကိုလို့တချို့ကြတော့အဖွဲ့ချုပ်ထဲကိုဝင်လာပြီးတော့အဖွဲ့ချုပ်အနေနဲ့အဖွဲ့ချုပ်ကိုယ်စားလက်တရားအနေနဲ့ဝင်လာပြီးတော့ကိုလုပ်ချင်တာလုပ်မယ်ဆိုတဲ
ကျမတို့ရဲ့ကိုယ်စားလှယ်များဟာကိုယ်စားလှယ်ဖြစ်တဲ့ရွေးချယ်ခံရပြီးလို့ရှိလို့ရှိရင်ပါတီရဲ့စီမံစီကံများဘုံဘာသာများအရာဆောင်ရွက်ပါမယ်ဆိုတဲ့ခံဝင်ချက်ကိုလက်မှတ်ထိုးရပါတယ်အဲ့တော့ဒီလိုခံဝင်ချက်နဲ့တွေးဖြေတယ်ဆိုတာဟာလေဒါဟာဒီကြီးဖြောင်းမှမဟုတ်အရာမှာအနေနဲ့လို့ကျမတို့ဒီလိုပဲသတ်မှတ်ဒါကြောင့်မလို့ကျမတို့ဟာသစ္စာရှိတယ်ဆိုတာကိုအလုံးနဲ့ပြခဲ့သူများ
ဒီလိုတာဝန်ယူမှုတရားရခိုင်နှုန်းမှာရှိပါတယ်။ဒါပေမဲ့ကျမတို့ရဲ့လူဟောင်းနေတဲ့မှာတချို့ကြတော့သစ္စာရှိမှုမှာလည်းကျမတို့ဘာမှပြောစရာမရှိဘူး။အတွေ့အကြုံလည်းရှိနေပြီ။ရေးချင်းလည်းရှိတယ်ဆိုပေမဲ့လည်းကျမရဲ့အရာအသက်အရွယ်အရာဆက်ပြီးတော့တာဝန်ထမ်းဆောင်နိုင်တဲ့အခြေအနေမရှိသူများကိုလည်းကျမတို့အနေနဲ့ထားပစ်ခဲ့ရပါတယ်။ဒီလိုထားပစ်ခဲ့ခြင်းအပြင်တို့ရဲ့ကျေးဇူးတွေကို
바래. မြို့နယ်အတွင်းမှာကြတော့ဒီလောက်မထည့်ရောက်ပါဘူးဆိုပြလဲအဝေးပိုင်းခံရတယ်လို့ရှိပါတယ်တချို့ကြတော့ကြောင်းပြန်ပေါ့နော်မြို့နယ်အတွင်းမှာတော့ထည့်ရောက်ပါတယ်တော်တော်အတွင်းမှာတော့မထည့်ရောက်ပါဘူးဒါတော့လည်းရှိပါလို့ဒီဟာဒီကိုပို့ပြီးတော့အရေးချင်းမြင့်အောင်လို့ကြိုးစားသွားမှာပါပဲအားလုံးကတော့တယောက်မှလူတိုင်းလူတိုင်းမှာတော့အားနေချက်တည်းလည်းရှိပါတယ်အာတန်ချက်တည်းလည်းရှိပါတယ်၆ပြည့်ကင်းတဲလဲဆိုရင
Dao lekanaimu, Dao tima punaimu, di anejetu, jo huanaimu, Jamaru josajene, say she wo. Luna wodia, saito poba. Dihadre Jamaru a bidu yet down, not honesra. Bidusra nyayuva, Jamaru nangama solushi, Nazangada, Bawinjela, shivari. Di bidu rema, twelari at tania. Along at Daniel Mobile, the children Lunesu, Kozapuri at Daniel, the children Lumiazu,
ကိုစားပြုတဲ့အတန်တွေပါဒါတွေကိုလည်းကျမတို့ကခွဲခြားပြီးတော့ဆင်ခြင်ရပါတယ်။နားမထောင်ဘူးနားမကြားချင်တာကိုနားမထောင်ဘူးဆိုရင်နားပိတ်ထားလို့မရပါဘူး။တိုးတော်လည်းအတန်တိုင်းကိုလည်းနားထောင်ပြီးတော့ဒီမတို့ဟာရောင်းလည်းဖြစ်နေလို့လည်းမဖြစ်ပါဘူး။အဲ့တော့ကိုယ့်ရဲ့ယက်တီကြွက်ရကိုယ့်ရဲ့ယုံကြည်ချက်ရကျမတို့ကနေပြီးတော့ကိုယ်စလဲတွေကိုကျမတို့ရွေးပါတယ်။ရွေးချယ်ခံရတဲ့ပုဂ္ဂ
ဒီမိုကရေစီနိုင်ငံရေးကိုယုံကြည်တယ်တကယ်ပဲဒီနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးဖြစ်စေခြင်းနဲ့ဆိုလို့ရှိရင်တခါရှုံးယုံနေစိတ်ပျက်စရာလည်းမရှိပါဘူးစိတ်နာစရာလည်းမရှိပါဘူးစိတ်ကောက်စရာလည်းမရှိပါဘူးဒါဟာပြည်သူတွေကိုကိုယ်မှာကိုယ့်ရဲ့အရေးချင်းစိတ်ဟာဘာလဲဆိုတာပြဖို့အခွင့်အရေးတစ်ခုလို့ပဲကျမတို့စဉ်းစားစီခြင်းပါတယ်နှစ်ထောင်ဆယ်
Kanae Shibusura, Imdama Yijibai. Kanae Shibusura, Tema Sagrea. Petanio Bobro, Litamne, Strallage Marusumpian, Yichin and Lubai. Jana Jade, Tandangu, Tandu Yidu, Litalum Pipa. Tomorrow. Pojo Ninele. Tomorrow, a coup, Yuche Kangare, Goze Lani and Ninele. A Piosu, a low guy, a near time, Sinjimu, Imbrama Yiji Bale, Kuria Jama, three babyasi. Tomorrow Nanga Yisura, down a deal, Mature the body, Shire Kaja, Weba Muria, Shimabe, Tabime, the other ye, so much in it, and you. Joshi Manga, Dukandare Zagao. ပြောနိုင်တာတော့အကောင်းဆုံးပါပဲကြိုးရှင်းမှန်ကန်လို့သူမခံတာတဲ့စကားလေးတစ်ခါလေးမလွတ်မရှောင်တာလို့ပြောရမယ်ဆိုလို့ရှိရင်တန်းနိုင်ပြီများတော့ရင်ရင်ကြီးကြီးတိမ်တိမ်မွေ့မွေ့တိခါရှိရှိဖြစ်အောင်လို့ပြောစီချင်ပါတယ်ဒီရွေးချယ်ဘွယ်နဲ့ပတ်သက်ပြီးတော့ဟိုဒါကိုယ်စားလေးလောင်းနေရွေးချယ်တာပေါ့နော်ဒီကိုယ်စားလေးလောင်းနေရွေးချယ်ဝင်နေပတ်သက်ပြီးတော့ကျမတို့အဖွဲ့ချုပ်ဝင်တဦးချင်းတ
Dekha Shibu, Lunawariya Shibu, Jibaru Sepiro, Pelaupe, Yunkanga, Yunkanga, Jibaru Pizu, Betare Kriya, Democracy, Sipmane Democracy, Federal Piranzui, Turam Yedwe, Sepiro, Musa Democracy, Pojuga, Lutwa Mesrau, Tintin Shasha Pianu, Alunwine Biro, Yasichima. Niom Shoke Jiba Biome Solution, Ujibaruye, a Pojuga. Adway, Babe Biobio, Raro Mamiama, Jesu deame. Yo Jabaro Boma, Jabaro Jesu deame, Bogri, Nyan Shibare, Editamaro, take Songaro, Jabaro and Nagai Utim Upiba. Ero Anga Utim near Patalo, Anga Utemua, Jama Yea, Diduemaro, Dede Georgia Bowen Nine, Chini, Mishibi Mele, Jamaroa, Anga Utimua, Jamaro Ye comes on me. Jumaru Sampia Gonsoni in Neve, Jumaru Yusavari. Your Gozilemia, Alu, Gozilomia, Alu, Jumaru Powimia, Aluha, Ango Ude Uye, San Muna, Jubiro, Go Tatna in a Begani Biro, a Gonson Josabi Java. Go Teka, Suraha, Go Nangaya, Teka, Sure, a Dweneve, Sepiro, Dajava, a good Jumaru, Juiche get it, Gozilediale, a Gonson Josaba. A Yuche Makangare goes lady alle, Dihaha, Naruet, the cow, Marupiawo, Queen Yeji Bear, Sure, a mienne. Deca Shishine, Pojugo, Sepiro, Taukanjava, Bambojava, the Joanine, Nidaya Kanjima. Alan Jabaro Pojo women, Jama Chanda Javazi, Jabaruye, Nanga Jew, Jabaruye, Badi Jew, the name is Hadder Bodulu Tansam Nanjavazi. Yes, to my.